Anato be by Kauko Swebi Lena Rao Shingar Mati Lai Mithlota De Geba Meshin Chang Riti Layabi Senye De Yiza Uleya Kana Kana Jam Tikaya Kana Kana Say Sogeda Kana Kana Jam Tiara Di Mamoni Be Tiala มาส่งตะมีล่ะชุกก็แลดูแหละอะตันก็แลดูแหละบาตะชิ้นมาส่งมาส่งเนี่ยป่องสันอยู่ลงว่าตะเกะตะปงสันเนี่ยถั่วดามาส่งเนี่ยอ่ะญาติปูกาวน่ะบ่เนาะตัวก็อ่ะญาติมาตันไอ้เหล่านี้กาวเนี่ยมาบ่เอาตัวก็เลยเอาไปโหลแล้วไปโหลถิ่นแล้วไม่ได้กูก็กดตังกูก็กาวเนี่ยโหลๆไม่ถิ่นบ่เนาะเออมาส่งเนี่ยเนี่ยตูเลยลูกเปล่าจ๋าเว้ยอกงงอ่ะน้าท่องเลยตัวเองเปล่าจ๋าบาตะชิ้นมาส่งตัวอ่ะส่งเนี่ยมาตะมีล่ะเมยอ่
mingla ba shin di tchin le ha tu a raw pongsan le bo raw pongsan le phit de da ma prathama di asa bai le ma raw tu blue mouth le bo no a lo myo le so ai tchin o bo pyaw ma hu a yin ne ya jai de te ma ai tchin le ai tchin o yan jai de bo no a yin no ani sai mo mo so tha de naw ma me sabain nyu pyan so da bo no da ma nyuma di ani sai mo mo so tha de pongsan a tai pyan so pyet da bo no ai japan tchin le le jai de bo no so japan tchin tu a mu yin ya japan tchin so a ra le le jai de a raw ဒီမှာအဲ့တချင်းလေးကိုအရင်တည်းကစိုးခြင်းစိုးခြင်းနဲ့နဲ့အမေကလည်းကြိုက်တယ်အဲ့တချင်းအောင်အာညီမလည်းကြိုက်နှစ်ယောက်လုံးကြိုက်တာနဲ့အဲ့တချင်းလေးကိုစူပစ်သွားပါရှင်ဟုတ်ဒါမှဒီတချင်းလေးကထွက်တာတော့ဟွာပေါ့ဘယ်လိုပြောမလဲထွက်တာဒီ2022ဒီ6လပိုင်းလောက်ကမှထွက်ဖြစ်သွားပါတော့ဒါမှဟိုတချင်းကပြီးသွားတာကြာပြီမထွက်ဖြစ်သေးဘူးကြာရမှာ2020အဲ့ဟိုကိုဗစ်ဒုတိယ wave လောက်တည်းကပေါ့နော်ပြီးသွားတော့ကြာမမေရောဒါမမေကတော့အရင်တည်းကတအားကြိုက်တယ်ပေါ့နော်မမေကအဲ့ไอ้ทะชินเนี่ยมาส่วนญาติมาสู่ได้ทะชินนี่แหละมาส่วนตูไจ่ตาไอ้เมตวยกบ่าเอ้มูเอ้ว่ะไอ้2ปกโตอ่ะยังไจ่ตาอีกเนี่ยแหละไอ้2ปกโตอ่ะบาทะชินนี่ป่ะเนาะอู้ว่าญาติมาดีอขุยลุบผู้ซีซั่นหาป่ะแต่มันล้อๆเสียมาถั่วผิดเตียอ่ะป่ะเนาะอาจารย์มิวจะมาถั่วผิดเตียมินิแอลบั้นนี่ป่ะแล้วอขุยถั่วลุชินน่ะไอ้2ปกปาวปาแม้แท้อูแท้อ่ะแม้อเมียอเมียไอ้หลุเปียอ่ะดิ2ปกก็เราญาติมาแหละญาติมาโกไรแหละไจ่ไปရှင်ဟုတ်6လပိုင်းอ่ะทั่วဖို့လုတ်တာပါအဲ့ဒါเนี่ยจင့်ကြပြီး6လပိုင်းအမော6လပိုင်းจ่อๆလောက်ဖြစ်သွားတဲ့ခါကျတော့ဘာမှတော့တိတ်ပြီးဟိုအရင်ကြီးတော့ထွေဒူးတော့မရှိပါဒါမှဘာလို့ဆိုအရင်ကြီးမချလိုက်ဘူးလေเนาะမိုးရတဲ့နေဆောင်ကတည်နေအရင်ကြီးတော့မချလိုက်တော့ဟုတ်အရင်ကြီးတော့ feel တော့မရှိပါဘူးရှင်ဟုတ်ဟုတ်ဒီသချင်းရဲ့ဒီမူရင်းတီးစီရီအကုန်လုံးပေါ့เนาะဒီအဲမူပိုင်ခွင့်နေအကုန်လုံးခွင့်ပြုချက်အကုန်လုံးတောင်းမျိုးကိုယ်တိုင်တရားဝင်ဝယ်ထားတာပေါ့เนาะဟုတ်အဲ့လိုမျိုးမှဆိုရပေါ့เนาะဟုတ်အတန်းနဲ့လိုက်တယ်လို့ပြောကြလဲဝန်သာဗီတီဖြစ်မိပါဒါပေမဲ့ဟိုဘယ်လိုပြောမလဲဒီမှာကတော့အနေနဲ့အမြန်ကတော့ဗောနော်ဘယ်လိုပဲဖြစ်နေပါစေမူရင်းနဲ့ကတော့နည်းနည်းပါးပါးတော့နှိုင်းခံပြီးတော့ပြောခံရပါတော့ညီမမေးထွေးကပါတော့လည်းအဲ့လိုမျိုးမကြိုက်တဲ့လူရှိတယ်လို့ကြိုက်တဲ့လူရှိတယ်လို့မကြိုက်တဲ့လူလည်းရှိရပါတော့ဒီမှာလည်းဒီတချင်းကလည်းဟိုကဘယ်လိုပြောတော်တော်များများမေးစပယ်ညိုဆိုတာပဲကျေတိရပုံများဗောနော်အနေစိတ်မို့ကြနည်းလေးကြာဝိုင်းဆိုတော့အဲ့ကြောင့်ဟိုကဗောနော်မမေးစပယ်ညိုနဲ့အဲ့နည်းနည်းပုံစံနည်းနည်းကွဲပေါ့အဲ့လိုမျိုးလေးတော့ပြောကြပါကြမမမေစပယ်ညိုဆိုတော့ဆိုတော့တော်တော်လေးပြောပြမအဲ့စနှစ်ရတဲ့အချစ်အိတ်ခွေအယ်ဘမ်လိုက်ကတော်တော်လေးပောက်ခဲတော့လေးအဲ့လိုမျိုးလေးရှိရပေါ့ဟုတ်ဒီဘေးအိတ်ဟိုအမေစပယ်ညိုထွက်တာပဲအဲ့အိတ်တော့ကလေးလေးပဲရှိပေါ့ဟွာဘလောက်ရှိအောင်မလဲတော့ဝါ9နှစ်6နှစ်လောက်ပဲရှိအောင်မထင်လဲကြည့်ရပြိုင်မွေးပြိုင်တော့ဟိုကလေးဆိုတော့ဘယ်လိုပြောဟိုကလေးပြီးစီလေတယ်ပြိုင်နေညီမက9နှစ်6နှစ်တည်းကလေပြိုင်မွေးဆူတာအိမ်မရရှောက်ပြိုင်အဲ့လိုပြောအများကြီးပဲအဲ့လိုလေမျောစင်ကျွမ်းအပွဲတို့ဟာအဲ့လိုပြောအများကြီးပဲပြိုင်တာပြိုင်တာအဲ့လိုမျိုးကိုယ်လည်းဝါသနာပါအမေကလည်းဖောင်လိုက်တယ်နဲ့ပြီးစီမြပြိုင်မွေးကောင်ဖောင်လိုက်တယ်နော်အကုန်ပြိုင်ပြစ်တယ်ပြိုင်မွေးရှိသမျှပြိုင်မွေးကောင်နော်ပြိုင်ပြစ်တယ်ပေါ့နော်ဟုတ်ဒါမှ10နှစ်လောက်မှမှအကီတာတကားလေးစပြိုင်တာမ TV အစီအစဉ်မှာအဲ့မှာလည်းကိုယ်ကအသက်စစ်တာအသက်စစ်တာကိုယ်ကလည်းကန်ကောင်းပြီးတော့အော်ဝါးပါဝါးပါဟိုလည်းအဲ့တော့ကလည်းမပါမယ်မထင်လို့ဘာလို့ဆိုတော့ကိုကလေးတော့ပြိုင်နေတယ်အများကြီးပဲပြိုင်ပေါ့ဒါပေမဲ့စုမရတာရများတော့လေအဲကံကောင်းပြီးပါဝါးပါဟုတ်ဟုတ်ကဲ့မဆုံတဲ့ငငယ်တော့ကျတော့မဖြူကြတဲ့တချင်းနေဆိုတာများပါတော့ဖြူကြတယ်အဲ့ပြီးတော့အခုနောက်ပိုင်းကျတော့ဘယ်လိုပြောမလဲငယ်တော့ကျတော့နည်းနည်းအားကောင်းတဲ့သုံးတာများတယ်တဲ့ကလေးတော့ဆိုအခုနောက်ပိုင်းကတော့တိတ်မသုံးတဲ့ခါကျတော့လောမကိုယ့်ရဲ့ဒီအသက်မင်းကလေးအဲ့လိုမျိုးပေါ့နော်ဒီမင်းကလေးတယောက်ကဒီညီမတည်တယ်လို့ပေါ့အခုမှတေချာသတိထားမယ်အသက်ကြီးလာတဲ့အမြပေါ့နော်ပေါ်ပေါ်ပြီးတည်လာတဲ့တချာပါလဲဆိုတော့ဒီအသက်ဥမာ18နှစ်နောက်ပိုင်း19 20အသက်ကသူ့ရဲ့လောမပင်ကိုတန်းထွက်သွားတယ်သူ့ရဲ့ပင်ကိုတန်းငယ်တော့ကျတော့တိတ်မှန်မှန်သေးဘူးပေါ့
อะไรแบบนี้แต่กูโซล่าเนี่ยแต่เช่นเนี่ยกองร้อยมาส่งเนี่ยแต่เนี่ยไปดูอ่ะน้าทางเนี่ยรู้มันแต่ไม่หาเลยกูแต่เช่นส่วนมาป่วยตัวส่วนมาป่วยตัวแต่เช่นนี้ไปโซลูชันเลยฮ่าแล้วก็มาส่งเนี่ยต้องมีละโชคอะไรดูเลยแต่แล้วดูเลยบาดเจ็บมาส่งมาส่งเนี่ยปองใจอยู่ลงว่าตะเกียบปองใจเนี่ยถอดแต่มาส่งเนี่ยอันนี้มาแต่อันนี้ไปปูกองนะบ่เนาะตัวเราอันนี้มาแต่อันนี้เราปูกองเนี่ยมาแล้วมาเผาตัวมีอะไรเอาไปดูแล้วไปด
ตัวอ่ะอาจารย์น่ะส่งเน้นมาสู่ล่ะป่าล่ะพี่ออกมาหลูแล้วตุยออกมาหลูไงมโนမျိုးဖြစ်တာပေါ့เนาะဒါမဲ့အဲ့လိုအကုန်လုံးကတူတယ်အဲ့မေးတွေးကပါအစားထွက်တော့ဟာလဲကိုယ်ကအဲအတန်းနဲ့ส่งเน้นมาสู่ล่ะပါလားပြီးออกมาหลูလဲတွေးတော့มาหลูไงမโนမျိုးဖြစ်တာပေါ့เนาะဒါမဲ့ส่งเน้นကတော့အများကြီးအတန်းပိုကောင်းပါတယ်ဟုတ်ပါဘူးဟုတ်ပါဘူးလူတယ်လို့ခံစားမိလားမမေးရအောင်ဟုတ်တယ်ငါလူတွေကစုံနေ
ตัวเนี่ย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 
ตัวว่าว่าเออเชอรี่မျိုးတို့ဟိုကပားကြီးကကျင်းတယ်ဆိုပေမဲ့အဲ့ဒီတစ်ချင်းတယ်ဆိုလို့ရှင်ကြီးချပြီးဆိုတော့တို့တစ်ချင်းညာကွာဘယ်လိုအရင်မြင်တော့လေတခြားလူကြီးချင်းညာကွာဆုံနိုင်မယ်မဆုံတဲ့ချင်းညာကြီးကအရင်မြင်တဲ့ခါကျကွာကြီးကိုပြန်ပြီးချပြီးဆိုတာအပိုင်းလေးလက်ရှိပါတော့နာမဲ့တို့တစ်ချင်းညာတော်များကြိုက်တယ်ကြိုက်တယ်တော်များလည်းရအောင်နော်အဲ့လိုတစ်ချင်းလေးဟုတ်အဲ့တော့တစ်ချင်း
ကိုရှိစားပေးနာမတောင်လုံးရှိတာတော့ရှင်ကတော့ချမ်းမင်းကလေးရင်းကြီးကအမြင်အာရုံစာရွေးကြွေးတယ်မျက်နာရှင်ဟာလေးရှင်နေလာကြည်လားအနာတို့ပြီးပိုက်ခောက်ကိုဆွဲပြီးလိန်နာတော့ တကယ်ပါပဲရှင်အကြောင်းတွေသိလိုက်ရပြီစိတ်ညစ်တဲ့ရေးစားဦးလေးရခဏခဏရံဖြစ်ခဲ့ရခဏခဏစိတ်ဆိုးခဲ့တာခဏခဏရံဖြစ်ရတာအတီမမောနေပြီသိရလားအလာကြိုက်တဲ့ကြမ်းချစ်သူရှင်မျက်လုံးတွေကို ပေတောင်းတွေထိန်ထိန်ထားလဲကွာနေရတကသွင်တိုတခဲမိတာရှင်တယောက်ကိုသိချင်လုံးလို့ပါအဲ့ဒါမှန်ပါလေအဲ့ဒါတမိုင်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါမှမဟုတ်ငယ်ဒါမှမဟုတ်ပြန်ဆိုဖို့ရှိလားဟုတ်ပြန်ဆိုဖို့လည်းရှိပါရှင်ဟုတ်ကဲ့ပါလေးပြန်ဆိုဖို့ရှိပါဟုတ်သူသူချင်းလေးကြိုက်တယ်အကုန်လုံး အတူတူဆိုချင်ပါရှင်အရန်ဆိုချင်ပါဟုတ်ပါဘူးဒီကနေ့ဘယ်တော့ဒါမဆုံးတဲ့လားတင်ခွင့်ရပါစေသူပြောချင်တဲ့စကားလေးနဲ့ရှိပါတယ်ပါမဆုံသင်ကိုငယ်လေးတည်းကအမြင်နဲ့အပင်းနေပါလေမဆုံတဲ့သချင်းတွေဆိုလဲအရန်ကြိုက်တယ်တော်တော်များများလေးရှားတယ်အမြင်နဲ့လဲဆိုပြတဲ့ဆိုတော့ကိုယ့်ရဲ့အိုက်တော်ပေါ့နော်ပြောမဆုံသင်ဆိုဟုတ်ဒီကနေ့ပြီးတော့အဲလို့ပြောချင်လဲဆိုတော့ဟုတ်မဆုံသချင်း
being boy malay, being boy ni malay do suje malay lebih aje macam. Hau dah teroja, terhau dah teroja ni tu. Nanti cincin apa, nanti macam sobor asil ni ushi bah, hau nanti pbi je macam, nanti hau tapau cincin bah, alam yuli atau apa ushi bah, hau kaba tu cincin ni, nampu kau main dengan tapau nampu la, nampu alam yuli atau ushi bah, hau nampu kula lor saya lor shuffling atau li, lau bayai pide bah, nampu atau li, bah, tu kau di luar kau nak kena luar lor, ni malay, mabo selain atau li yai cincin lu,
กุญีเบ้บางส่วนเนาะไอ้อะไรမျိုးလေးရှိရခါကြကွာတော့တွားရှိုက်ပေးလိုက်တာပဲရှိရပေါ့เนาะပြီးတော့နည်းနည်းအနှဲငယ်လေးအဖိုတိုရှူပေါ့เนาะရှူတာလေးတော့ရှိရပေါ့เนาะဒီကကุญีเบ้ဘောင်ဓာတ်ပုံလေးလာရိုက်ပြီးတော့အဲ့လိုမျိုးလေးတော့ရှိပါဟုတ်အဲ့လိုမျိုးလေးဟုတ်တယောက်ကအဲ့လိုမျိုးကိုယ်နဲ့ခင်တဲ့လူတယောက်ကกุญีเบ้ဘောင်လို့အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီကန်းလှိုင်းပေါ့เนาะ ตั้วပြီးတော့တေးဥဆောင်ပြတ်တာပေါ့เนาะဟိုလိုတီးတဲ့အနေနဲ့တော့မဟုတ်ဘောเนาะအဲ့လိုမတီးတဲ့အနေနဲ့အခုဆိုလို့ရှိရင်ပြိုင်ပွဲခေါ်ကြရလေအဲ့လိုမျိုးပေါ့တေးဥဆောင်အဲ့လိုမျိုးရွှေပွဲပါအဲ့လိုမျိုးတော့သွားတော့မရှောက်ဘူးပေါ့အခုဆိုအမတီ4ကအဲ့အဲ့လိုမျိုးရှောက်ရှောက်အဲ့လိုမျိုးအစီအစဉ်နေရှိရပေါ့နာမကအဲ့လိုမျိုးတော့မရှောက်ဖြစ်ဘူးပေါ့เนาะကိုကဒီလိုမျိုးလာပဲပါတီးရ
ตะคาเปียวเมียนได้ไปแล้วชื่อแยกขาจ้ะกว่าโกเรียก็แล้วเมียนได้หลุซอตะคาเปียวเมียนได้หลุซาอะไรดิวะทีอาจ้ะรอตะชิงมุกาจ้ะดิทะชิงเนี่ยมันไล่ไปกว่าสาตาไล่สอเส้นไปหัวจ้ะรอเตียวส่องตีตั้นสอรอดิถ้าหลอเรียกแจ้ดิอ่ะม้ามาเลยสวยอ่ะดิเออนะคาตรงอ่ะเราก็เปลี่ยนไปเยอะแยะอ่ะว่าอะไรไม่รู้ชื่อแล้วเตียวส่องเนี่ยเปี่ยวเลยว่าตะนาปาอ่ะอะไรไม่รู้เตียวส่องเนี่ยเตียวส่องว่าแล้วกูอะไรไม่รู้เนี่ยไ